မန္တလေးအေအေတီထောင်သူကိုကန့်အဖွဲ့ခေါင်းဆောင်ဦးဖုံးကြောင်းရှင်အောင်မေဘွေစာပနာကိုအထူးဒေသလေးမိုင်လောင်ညီငယ်ရေးရင်ပြမှာမန္တလနှစ်ဆယ်ကိုရမစတင်ပြီးတုံးရကြပြုလုပ်နေရလို့သိရပါတယ်။ ကိုကန့်အဖွဲ့ကောင်းဆောင်ဦးဖုံးကြောင်းရှင်ဟောင်းပြီးခဲ့တဲ့ဖေဖော်ဝါရီလ16ရက်နေ့မနက်ပိုင်းကရှမ်းပြည်နယ်မြောက်ပိုင်းရှိ စာပနခန္ဓာတို့ဗိုလ်ချုပ်မှုကြီးမေအောင်လာရဲ့အထူးကိုယ်စားလှယ်ရွှေသတိကန်စစ်ဒေသတိုင်းမှဖိုးချုပ်မျိုးမင်းထွန်းFBNCC အဖွဲ့ရီဖြစ်တဲ့UWSA, MNDAA, DNLA, KIA, AA ဖွဲ့တို့မှထိပ်ပိုင်းခေါင်းဆောင်တွေတရုတ်ကိုယ်စားလှယ်နဲ့ထိုင်းနိုင်ငံကမေးဆွေများအပါအဝင်တိုင်းရင်းသားမျိုးနွယ်စုများစုစုပေါင်း6ရေ3000ကျော်တက်ရောက်ခဲ့ကြောင်းMNDAA ရဲ့ထုတ်ပြန်ချက်သတင်းများရသိရပါတယ် အဲ့ဒီအောင်မေဘွယ်စာပနခန္ဓာကိုဥဖုံးကြောင်းရှင်ရဲ့တမက်ဖြစ်သူဦးဆိုင်လင်းရဲ့နာမည်ဖြစ်တဲ့မိုင်းလာဒေသမှာကျင်းပနေရဖြစ်ပါတယ်။အဆိုပါစာပနကိုပေါယူချန်၊ရှောက်မီလျန်စားတဲ့ဝါခေါင်းဆောင်များ၊ဦးဆိုင်လင်း၊ဦးစံပိစားတဲ့မိုင်းလာခေါင်းဆောင်များ၊ဦးထွန်းမြနိုင်၊ဦးညိုထွန်းအောင်၊တာအိုက်ဖုံ၊တာဖုံကျော်၊စတ်ပန်ဖာ၊စာဆောင်မင်း၊ဦးဖုံးကြောင်းရုံစားတဲ့ရခိုင်တ
company ဖွဲ့ထားက၎င်း company ကကျင်းပနေခြင်းဖြစ်ကြောင်းသိရပါတယ်။ဥဖုံးကြားရှင်ဟောင်းโซชวนตะยုတ်မျိုးနယ်မှာဆင်းသက်လာပြီး1931ခုနှစ်ဖေဖော်ဝါရီလ5ရက်နေ့မှာကိုကန့်ဒေသဟောင်စော်ထူးဟော်ရွာလေးမှာမွေးဖွားခဲ့ကမြန်မာနိုင်ငံကိုကန့်အထူးဒေသရဲ့ဥက္ကဋ္ဌတဦးဖြစ်ခဲ့ပြီးမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ရဲ့ခေါင်းဆောင်တဦးအဖြစ်2020ဒီဇင်ဘာ19အထိတာဝန်ယူခဲ့ပါတယ်ဥပုံကြရှင်ကွယ်လွန်သွားတော့လေ MNDAA ရဲ့နိုင်ငံရေးလမ်းစဉ်များမူဝါဒများအပြောင်းလဲရှိမှာမဟုတ်ကြောင်း MNDAA ကပြောဆိုထားပါတယ်